ီနေ့ပွဲဒီမှာအိမ်ကွင်းဖြစ်လက်ကန်ရှင်မြဲကစားမဲ့ရှမ်းဦးနဲ့တဲ့အသင်းအနေနဲ့လဲသူတို့အနေနဲ့မြန်မာတစ်ချိန်ပြိုင်ပွဲမှာရှုံးပွဲမရှိထားတဲ့တသင်းနဲ့တော့အသင်းဖြစ်ရပ်တည်နေခဲ့ရဆိုပေမဲ့မစီမကတ်တင်ထားပေးတယ်ခေါင်းတိုက်မှုကြိုးစားတယ်အီမန်နီဝဲရှေ့ကိုချပေးတယ်လက်ကဲနေဂျန်နိုင်ဦးတင်းတန်ဝင်းဝင်းနိုင်စုတော့နဲ့ပြန်တွဲထားတယ်မြားလက်ရှိကမောရဲကိုဦးနားချောင်းဖြန့်ပေးထားတယ်တက်နိုင်လက်ကဲကိုကြိုးစားတယ်ဒီချိန်ညာချမ်းအနေမတင်မှတ်ထားတဲ့အနေထားတစ်ခုကနေရရှိထားတယ်နော်ညာချောင်းဖြန့်ပေးထားတယ်တက်နိုင်ဂျန်နိုင်ဦးတင်းတိုက်စစ်ပြန်ပြီးတော့စတင်လာခဲ့လေဖြစ်ပါတယ်ခုတော့တက်နိုင်ရထားပြီးနောက်နဲ့ပြန်တွဲထားတယ်ရဲကိုဦးကျုပ်မပီးရဲရင်းအောင်တင်ချိုးပေးတယ်ပေးတာမီတို့လေးကိုချက်ဆက်ပြီးတဲ့ကျွဲဖက်နဲ့တူရန်နာဝသည်ဦးဆောင်ကိုရရှိသွားခဲ့ပြီလည်းဖြစ်ပါတယ်တကယ်မြန်မာတီတာကကစားွယ်လို့ညှိုးဆော်မယ်ရန်နာဝသည်ရဲ့တိုက်စစ်စင်မှုကတော်လေးကိုပြည်စုံကောင်းမွန်လို့ပြီးတော့ရှန်တင်ကစားမားတွေလုံးဝထိန်းချုပ်နိုင်ခြင်းမရှိခဲ့ပဲနဲ့ဦးဆောင်ကိုခွင့်ပြုပေးလိုက်ရတာဖြစ်ပါတယ်တနအရေကိုရဲရောင်နဲ့မြက်ကောင်းခန်းစတဲ့အတွဲဖက်နေတဲ့သူချိန်ဆက်မိပြီနဲ့ဒီကဘောနန်နာကျော်ကန်နေပေးထားတယ်ဘယ်နဲ့ကိုကျိုးလာတယ်ဘိုးရယ်များဒီကျပွဲကရင်23မိနစ်မှာတော့ပထမပိုင်းမှာဥဆောင်ကိုပေးထားတဲ့ရှမ်းအသင်းနေနဲ့ကျာမက်ဆေ့ချ်သားမပါကြီးတဲ့ခေါ်တဲ့သုံးသက်တေချာမှုကြောင့်ဒီပွဲစဉ်မှာတော့ရေးပါတဲ့ခြေပါကိုတခုပြန်လည်ရရှိသွားခဲ့ပြီဖြစ်ပါတယ်။အနောက်ကဝေကန်နေပြေးဖို့မှုကိုနောက်တန်းကစားမဝီလီယံတလာပပခေါ်တဲ့အဆုံးသက်သွားပြီးတော့ရရှိပွဲသားကြီးရှုပ်ပဲရှင်းထုတ်ထားတာဖြစ်ပါတယ်။ဒီဟာဒီပွဲစဉ်တော်များဥဆောင်ကိုပေးခဲ့ရရင်မလဲတချို့ပွဲတွေမှာနောက်ကြသွင်းကိုရင်နဲ့နိုင်ပွဲရရှိခဲ့လို့ကောင်းနေလိုက်ပြီးတော့ခြေပါကိုယ်တွေတွင်းမှာရက်မှတ်တွေပြန်ပြီးတော့ညာချနေပဲရန်နိုင်ဦးရန်နိုင်ဦးပဲညာချနေဆွတ်တဲ့အေရီမှာတွေပေးထားပြီးရှုံးဆောင်ချိုးသားတယ်လက်ရှိမှာတော့အငင်းပွားပဲနေတာတခုကနေရန်နာဝသိပနတီကန်ခွင့်ရမှာဖြစ်ပါတယ်ညာချနေဖြတ်တင်ပေးဖို့မှုကိုရှန်သိရဲ့နောက်ကန်သားမဝီလီယံလည်းနဲ့ဟန်တားခဲ့သလိုဖြစ်ခဲ့လို့ကွယ်နောင်ကြီးဥစော်ခံရဝင်းနိုင်ဆိုးဒီကြိမ်ရရှိတဲ့ပနတီခွင့်ရတော့အကောင်းဆုံးအမောင်ရင်မရှိအဆုံးသက်ပြီးတော့ရန်အောင်သိန်းတွေနောက်တစ်ကြိမ်ဥဆောင်ကိုတကိုးတော့သွင်းယူပေးသွားနိုင်ခဲ့ဖြစ်ပါတယ်ဒီရရှိတဲ့ပနတီခွင့်ရတော့ဝင်းနိုင်ဆိုးအမောင်ရင်မရှိအဆုံးသက်သွားပြီးတော့ရန်အောင်သိန်းတွေမြန်မာနိုင်ငံရဲ့ယခုနှစ်မြန်မာနိုင်ငံသွင်းကို၁၁ကိုမြောက်သွင်းကိုလည်းသွင်းယူပေးသွားနိုင်ခဲ့တာလည်းဖြစ်ပါတယ်။ချန်ဒီယာဘေဂျောင်းကနေပြေးထားတယ်။နာယောအေရတော့ဖြတ်မှုပြေးရတယ်။အိမေချက်ပြေးလာပြီးပြေးထားတယ်။ပြေးကြတဲ့အဆုံးသတ်မှုတွေလို့အသေးတွဲဒူလီယာမြောက်ချီပါကိုရောက်ပြီးသွားခဲ့တယ်။ဘွေလုံးလုံးပိုင်ခွေးတွေဖြုံးပြီးဒီမှာတော့ငနာကျော်ရဲ့ဖြတ်တင်ပြီးတော့ကိုချက်ထင်းပြီးတော့အပိုင်ပိတ်ကင်းသွားခဲ့တာလည်းဖြစ်ပါတယ်ဒီအဒီရှုပ်ကိုရှိနေတဲ့ရှမ်းတင်းဥသာနေတယ်နော်ဒါပဲလေစန္ဒမသိအစာမတွေကစူးစမ်းမှုပြည့်နေပြီးသွားတာဖြစ်ပါတယ်ကုသတော်တမန်ဒရက်စစ်ကလည်းဝန်းနိုင်ဆိုးအေရတဲ့မှာပဲပြန်ချိုးပေးတာပြီပိတ်တာလေသုံးခုနှစ်ခုနဲ့ရှန်တင်းအရန်နာဝန်သင်းကိုကူးဆောင်နိုင်ခဲ့ပြန်ပြီလည်းဖြစ်ပါတယ်အိမ်ကွေးမှာဘလို့ပဲဥဆောင်ကိုတွေတွင်းယူခံရပါသေးအချိန်တိုင်းချီပါကိုတွေတွင်းယူလေးရှိတဲ့ရှန်တင်းဒီနေ့ပါတော့ချီပါကိုတွေမကပဲနဲ့လ
လက်ရှိမှာဦးဆောင်ကိုပါနန္ဒာကျော်ကထပ်မံတွင်းယူလိုက်တာဖြစ်ပါတယ်။ရှမ်းသိမဲနောက်မှာဘေးကိုပြုတ်ထားတယ်မြန်။အောက်တော့ပါလာရှင်ပြိတ္တာမြန်ဒီနေ့ဩဂတ်စ်လ၄ရက်နေ့စူပါဆန်နေရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့ရှမ်းသိနဲ့ရန်တော်ကိုသင်တို့ရဲ့ပွဲသားချင်းမိနစ်90ရာတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ပွဲပြီးဆုံးချိန်မှာတော့တစ်ဖက်နဲ့တစ်ဖက်အပ